ကယ်တော့နိုင်ငံရေးအကျဉ်းသားတွေဆိုတာတိုင်းပြည်အပြောင်းလဲတွေတိုင်းမှာမိမိရဲ့ကိုကျိုးကိုဆွန့်လွတ်ပြီးတော့တိုင်းပြည်ရဲ့အကျိုးကိုကြည့်ကြတဲ့သူတွေပါလူမသိသူမသိသူရဲကောင်းတွေပါထောင်ထဲမှာအသက်ပါပေးကြရတယ်လို့ထောင်ရင်းညှင်းပန်းနှိပ်စက်မှုတွေကိုလည်းမသေးယုံတမင်ခံစားခဲ့ကြရသူတွေပါသူတို့ဟာတိုင်းပြည်ကောင်းဖို့အတွက်ပေးဆက်ဖို့သူတို့ဘဝတစိတ်တသေးတာကိုဆွန့်လွတ်ခဲ့ကြသူတွေဒီကနေ့လေးကတော့နိုင်ငံရေးအကျဉ်းသားတို့ရဲ့ဘဝထောင်ရင်းဖြတ်တန်းမှုကိုဖော်ပြပေးတဲ့နေရာလေးပါအခုဆက်လက်ပြီးတင်ဆက်ပေးမှာကတော့ဒီနိုင်ငံရေးအကျဉ်းသားဟောင်းတယောက်ဖြစ်တဲ့ကိုနိုင်နိုင်ရဲ့ဒီထောင်ရင်းဖြတ်တန်းမှုနဲ့ထောင်ရင်းထောင်ကထွက်လာပြီးကာလဘဝကိုဖြတ်တန်းတဲ့အပိုင်းနောက်ဆုံးပိုင်းလေးကိုတင်ပြပေးလိုက်ပါတယ်ဟိုဟာဒုတိယပိုင်းလေးဆက်ပြူးလိုက်မယ်နော်ပြူးလိုက်ဟိုဟာဒီဟိုထောင်ရင်းဖြတ်တန်းမှုလေးပေါ့ဒီထောင်ကိုဘယ်နှခုနှစ်လောက်ကစကြတာလဲဒီ90နှစ်မှာဟိုဟာကိုနိုင်ကဘယ်ထောင်နေမှာနေခဲ့ရလဲအင်းစိန်တရအင်းစိန်တရပေါ့နော်အဲ့တော့ထောင်က90နှစ်လောက်မှာစကြပြီးတော့ထောင်ထဲမှာအဲ့လိုပေါ့ဒီအဲ့တုံးကဆိုရင်ဒီထောင်ထဲမှာနိုင်ငံရေးအခြေအနေကဒီအာဏာပိုင်တွေကဒီနိုင်ငံရေးအကျဉ်းသားတွေပေါ်မှာညှဉ်းပန်းနှိပ်စက်မှုတွေပေါ့နော်ရှိတယ်ပေါ့အဲ့လိုညှဉ်းပန်းနှိပ်စက်မှုတွေနဲ့ပတ်သက်ပြီးတော့ဒီအမှတ်ရစရာအခြေအနေလေးတစ်ခုနှစ်ခုလောက်ပြောပြပါလားအမှတ်ရစရာပြော90ခုမှာတော့တရားထောက်ပါရိုက်ခံတည်တယ်ဘယ်လိုဖြစ်ကြလာလဲဘယ်လိုဖြစ်တယ်ဆိုတော့ထောင်ပိုင်းတန်းစီမှာစန်ဒီယာဆေးကိုတက်တာစန်ဒီယူပြတ်သွားရှင်ကာဆေးကိုတက်ရမှာဆိုရထောင်မှုရပြတ်သွားရှာပြီးတော့ထောင်စုဘူးဖြစ်သွားတော့ဆဲပြီးတော့ဝင်လာတဲ့အခါမှာအဲငါတို့ငယ်ချင်းသားတွေနဲ့ရုံးချင်းဆောင်ကဖြစ်ထောင်စုဘူးဖြစ်သွားတာအဲ့တော့အယောက်20 22ယောက်ပေါ့22ယောက်ဒီယောက်22ယောက်ဖေးထုတ်ပြီးတော့အဲ့ဆေးဝင်ဆောင်အဲ့တဲထိတောက်လျှောက်ရဲ့ဟောပြီးတော့အခန်းလေးရှိပါနှစ်ယောက်စီထိုင်နေပြီးတော့တောက်လျှောက်ရဲ့တာဟင်းရှင်ကောင်းကြီးကိုခင်မောင်စော်လေဟမ်ကိုခင်မောင်စော်ဒီတော့နှလုံးယောက်ကရှိတယ်လေဟင်းအဲ့တော့ရိုက်တဲ့အတွက်ကြောင့်နှလုံးရောကကြောက်သွား22ယောက်ထဲမှာမှတ်မိတဲ့လောက်ဘယ်သူတွေပါလဲအဲမှတ်မိတဲ့လောက်ဆိုရင်ဘိုးစော်ဦးဘိုးစော်ဦးတွင်ဦးစန်နီကိုကိုကြီးရိုးအောင်ထွေးဘောင်းဘောင်းခေါ်စော်မင်းလေးကိုဟာကြီးကျွန်တော်ကိုရစ်ချက်ဆိုတော့ဟို16ယောက်ပေါ့နော်အဲ့လိုဒီအိုက်တုံးကဒီ16ယောက်ရိုက်နေနေဆက်ခံရတာဆိုတော့အိုက်တုံးကထောင်ပိုင်ကဘသူလဲမှတ်မိသေးလားတရတောင်မှာထောင်ပိုင်ကမမမိဘူးမတ်တမထောင်ပိုင်ကတော့ပူတောင်းညော့တယ်ဟောနာမည်ကြီးတောင်းညော့ပေါ့နာမည်ကြီးပဲလေနာမည်ကြီးပဲတောင်းညော့လက်ထက်မှာရှေ့ရလူတွေတော်တော်ခံစားရတယ်တော်တော်ခံစားရတယ်အဲနောက်ပိုင်းကျတော့မက်ကင်ဆရာလေးနဲ့လက်အောင်လို့တော့မသိဘူးတော်တော်ရှော့လာအိပ်ပါလိပါဆိုတော့ကိုနိုင်တို့အဲ့တရက်ထောင်မှာရှိတုန်းကဒီနိုင်ငံရေးကျင်းသားတွေအနေနဲ့ဘယ်နှယောက်လောက်ရှိတယ်တရက်ထောင်မှာတရက်ကျင်းထောင်မှာဘယ်နှယောက်ရှိမလဲဆိုတော့59အုပ်စုပြောင်းလာတယ်ထောင်ပြောင်းရောက်လာကျွန်တော်တိုက်ကိုလည်းထည့်ကျွန်တော်တိုက်ကတခန်းကို3ယောက်နေရတာရှိတယ်
あるのよね。あ、妙造が十話、僕がね、もう十話、変わらない十話。好啦。あるのよ。아이그다고어떻게하나뭐그거야아냐들가칼리니오웬라이도봐웬라이자호웬라이고로고고로고로이라웬라이에고로웬라이고로웬라이응응그러어스리스에아마바피라이서칼리나래나리가칼리니네차라래엔네응아때리나라마까이우편나대달리과대달리과하네나도세대스인이야세대짜비야뭐네봐이거아근데나제미쳐대미쳐야응뻑이야리세응나아이마바피라네저내내변차원에서 ICRC 웬미용어만차원아라아이 ICRC 마타이갱야타운내마이사우파쿠인노디아바미시바미시우노바미시사파치엔진在那批时间，嗯，啥百里路，还有个太家，哦，那啥百千路，嗯，哦，桃园啥路包家了？的，本来京都跟伢嘞，在哪嘛？在南昌这里的对角，阳光马路，十里也得靠。嗯，你谁桃嘛？你谁地段桃嘛？是十里也得靠。十里也得靠。在哪能靠不？မော်မော်တော့နေထောင်ကြတော့ဒီလဲနေထောင်သတ်မှတ်ထားရတယ်ဒါပေမဲ့အိန္ဒိယတလားတစ်ခါလာကြတယ်တချို့လဲ3လတစ်ချီတချို့လဲ5လ6လကြမလားလာတယ်ချို့လဲလုံးဝမလာတော့အများစုကတင်းထောင်မှာပြည်ပြည်များလဲဆိုတော့ဟိုကရင်အုပ်စုတွေကြားတယ်ကရင်ကဒီပကိုးရွာပြန်လဲခေါ်ဆောင်ရင်းနဲ့ကြားတယ်လူတွေပေါ့အော်မြမတန်ပြတဲ့အုပ်စုအုပ်စုလေသူတို့ရှိတော့သူတို့ရှိမှသူတို့အဲဒီကျွန်တော်နိုင်ငံချင်းသားတွေအရယ်ညပြီးတော့ကြွေးကြရအောင်စေတနာနဲ့ထမ်းဆောင်တာနဲ့ရိုက်ချင်လို့ရိုက်တဲ့ပုံစံလေးပါတော့ဟောဟိုမရိုက်ချင်ဘဲနဲ့ရိုက်ရတဲ့ဝန်ထမ်းရှိသလိုရိုက်ချင်လို့ရိုက်တဲ့ဝန်ထမ်းတွေစိတ်ပါလက်ပါအောင်ဒါအဲ့မှာနံပါတ်မင်းနဲ့အဲ့တဲထောင်မှာဒီကောင်ကကျွန်တော်အဲ့60ဟို96 69ဖြစ်တော့ဆိုရင်နောက်ဆုံးပိတ်ခန်းကျွန်တော်နဲ့ကိုရွချက်နဲ့လျှောက်အတူတော့ကျန်တဲ့အခန်းလေးတကားပိတ်သွားပြီအဲ့မှာဝန်ထမ်းအကုန်လုံးကျွန်တော်ခံကြအောင်ကိုရွချက်ကပုံတိုင်းမထိုင်တတ်တဲ့အတွက်ကြောင့်အဲ့မှာရိုက်တာနံပါတ်တုပ်တွေကျိုးထွက်ခုန်ခုန်ပြီးတော့ရိုက်တယ်အဲ့တရထောင်မှာထေးအောင်ဝန်ထမ်းထေးအောင်ပေါ့ဘောဆေးလေးဆဲဆဲပြီးတော့ခုံခုံပြီးတော့ရိုက်တော့ဘုတရားတောင်းရင်ရရိုက်တာတဲ့စိတ်ပါလက်ပါရိုက်တာပုံများပုံများနှိမ့်ဆက်တာပေါ့နော်အဲ့ဆိုလေအဲ့မှာနာမည်ကြီးတွေပါစောလီပဲစောဒီထေးအောင်နာမည်ကြီးတွေပေါ့ဝန်ထမ်းနဲ့ရပါနော်အဲ့ဒါနေရာဘူးဆိုတော့ထောင်ထဲမှာဟောအဲ့လိုဒီနှစ်ရှည်လာများအချင်းကြလာပြီးတော့ထောင်ကနေပြီးတော့အပြင်ထွက်တဲ့အခါမှာဘလို့စိတ်ခံစားမှုမျိုးတွေနောက်ဒီဘလို့ဒီဒဏ်ရာအနာတရားတွေဖြစ်လာခဲ့လဲဒီထောင်ကနေထွက်လာတဲ့အခါမှာစိတ်ဒဏ်ရာတို့ခန္ဓာကိုယ်ဒဏ်ရာအနာတရားတို့ဘလို့တွေခံစားရလဲတော့များဖြင့်နိုင်ငံကြီးသားတော်တော်များများတော်ချာထိတာညာတော်ချာထိရတဲ့အတွက်ကြောင့်အပြင်ပြန်ရောက်တဲ့ခါမှာတခါတလေမှာအိတ်နေတဲ့အတခုအတန်ကျန်လန့်သွားတာလို့အများဖြင့်အပြင်မှာဆန်းကပ်တဲ့အခါကျတော့အဲ့နှလုံးရောဂါကဒီမှာတော်ပြန်ဖြစ်လာကြတာများတယ်။ဘာလို့ကြောင့်အများနဲ့ထိလဲမှုနဲ့ရင်ဆိုင်နေရတာကိုသိရှိလာများ။ညီမတို့ဘယ်ချင်းမထိုးရဲနဲ့ဘယ်ချင်းမပါလို့လဲအလုံးလို့ရှိတယ်အဲ့တော့ချိုင်းနဲ့ကနေ့ကျလာမလားဖြစ်လာတဲ့ခါကျအပြင်ရောက်တော့အဲ့စိတ်ကတော့ပါလာပါလာတော့အဲနောက်တစ်ခုကအပြင်ပြန်ရောက်တယ်ဆိုရင်မိသားစုတွေတော့
ကိုတော့ဝမ်းသာတယ်တစ်ဖက်မှာလည်းဝမ်းနေကြရိုက်တွေ့ရတယ်ဘာလဲဆိုတော့ကိုနဲ့တချိန်တုန်းကပေါင်းစပ်ဆက်ဆံခဲ့တဲ့တငယ်ချင်းတွေမိတ်ဆွေတွေတော်တော်များများထောင်တက်ဆိုပြီးတော့ကိုဘယ်လိုခေါ်မလဲဥပ္ပစ်ပါပြည်တဲ့ဟာကြီးများလာလူပါဝင်ကျင်တဲ့လူတိုင်းဝိုင်းအဲ့လိုများလာတဲ့အခါမှာကျွန်တော်တို့နိုင်ငံရေးနဲ့ကြလာအချင်းသားတော်တော်များများကလူမှုလူပါဝင်ကျင်ရဲ့အပြင်ဘက်ကိုစားစားရောက်သွားကြပြီးတော့အဲတူညီရလေးတွေပြန်ပြီးစုသွားတာဟဲ့လားတော့စိတ်မပေါင်းကြတာပေါ့ဘယ်ပေါ့အဲ့တုန်းကခေအခြေအနေရခေကလည်းပြောရရင်ခေစုခေချက်နောက်နိုင်ငံရေးစကားပြောရင်အဖမ်းခံရတဲ့အခြေလူတွေကလည်းအဲ့လိုကြီးကြီးကြောင်ကြီးပေါ့နော်အဲ့လိုနိုင်ငံရေးမှုနဲ့ထောင်ကျပြီးတော့ထောင်ကလွတ်လာတဲ့လူတွေနဲ့မပေါင်းရဲသလောက်မပြောရဲမဆိုရဲသလောက်ဖြစ်တဲ့အခြေအနေပေါ့နော်အဲ့လိုအခြေအနေမှာထောင်ကပြန်လွတ်လာတော့စိတ်ဒဏ်ရာပေါ့နော်ထောင်ထဲမှာလည်းဒီစိတ်ဒဏ်ရာရလာခဲ့တယ်ခန္ဓာကိုယ်ရလည်းအပြင်ရောက်တော့လည်းအဲ့ထောင်ထဲကဒီညှဉ်းပန်းနှိပ်စက်မှုဒဏ်တိုက်ဒဏ်တွေကအပြင်ရောက်တော့တော်တော်ခံရတယ်ပြောတချို့လည်းအဲ့ဒါတွေနဲ့ဆုံးပါသွားကြတယ်ပြောတယ်ဟုတ်တယ်ဟိုတော်တော်များများလေးချက်တာလို့ပြောလို့အဲ့လိုဟုတ်ဆိုဟိုတိုက်တဲ့မှာနေရတယ်ဆိုပြီးနေလူလူသူလူနေရမှာမဟုတ်လားတော့ဖြာချမ်းတစ်ချက်ပဲရှိတယ်လေအဲ့ဖြာချမ်းပုံမှာကိုအစင်ပြေသူလူဆောင်းလေးတွေခင်းပြီးအရတာဟိုတမန်တည်းရဲ့ဒဏ်ပေါ့ဆုတ်ယူတာဘယ်လိုအဲ့ဒဏ်ကြီးကခံရလားခံရကုန်မှာရှိတယ်အကျော်ချင်းတွေနှိစီလာများဒီကလုံးနေတဲ့ခါကျတော့အပြင်ထွက်တဲ့ခါကျတော့ဘာလို့ကြွားချက်ပါလဲဆိုတော့အပြင်မှာရှူဖြတ်ရတဲ့လေနဲ့ထောင်ထဲမှာရှူနေရတဲ့လေနဲ့ကမတူဘူးသူတို့ခံစားရတယ်။အော်လေလမှုရှိတဲ့လေနဲ့လေလမှုမရှိတဲ့လေနှစ်ခုတော်တော်ကြီးခိုးခိုးချက်ချက်ကိုတည်ကြ။စိတ်လဲကြွားသွားတော့နော်။စိတ်လဲစိတ်လဲကြွားသွားရတယ်။ကိုထင်းတို့ပေါ့နော်ထောင်ကထွက်လာရင်ကိုလေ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 နဲ့ဆက်ဆံကြမယ်လူတွေရှိမယ်လို့တကယ်အပြည့်ရိမ်းချက်အပြည့်မျောလင်းချက်အပြည့်နဲ့အပြည့်ရောက်လို့နားလဲကိုရောက်ကိုစဉ်းစားခဲ့တဲ့ကိုတွေးကြောခဲ့တဲ့အရာတွေအားလုံးအကုန်လုံးကြောင်းပြန်ပြန်ဖြစ်သွားတယ်လွယ်နေတယ်အကုန်လုံးလည်းပဲဖြစ်ပေါ်တယ်ဘာလို့ဆိုကိုထင်းတဲ့မွေးထွေးမှုဆိုတာမိသားစုတစ်ခုရှိတယ်ကျန်တဲ့မွေးထွေးမှုတို့ကြိုးစားမှုဆိုတာဘာတစ်ခုမှမရှိဘူးဘာဆိုပြောသေးဘောခစ်စနစ်မကောင်းတစ်ခါကျတော့ကိုယ်လေးထောင်ကြနေလို့ပြည်သူတွေလည်းထောင်ကြဟုတ်တာပေါ့ဟုတ်တာလာနေတာပါပဲဟောဒါတီကြဖြစ်လို့ကနိုင်ငံရေးအကျဉ်းသားတွေကပြောတယ်တကယ်တကယ်ပြောမယ်ဆိုတတိုင်းပြီးတော့အကျဉ်းကြခံထားအပြင်ရောက်တော့အဲ့လိုစိတ်တန်ရာတွေခံစားရတယ်ပေါ့နော်စိတ်တန်ရာတွေခံစားရပြီးတော့နောက်ဒီစာဝတ်နေရေးရဒီနိုင်ငံရေးကျင်းသားတယောက်အနေနဲ့များသောအားဖြင့်တော့အပြင်လောကလည်းပြောင်းလာရင်ဒီလိုရုံးကန်လှုပ်ရှားဖို့ဆိုတာဒီတာမန်လူတယောက်တည်းကိုပို့ခတ်ခဲတယ်သိရတယ်နော်ဘာလို့ဆိုတော့သူတို့ကသူတို့ပြောမဲ့လူဆိုမဲ့လူအဲ့ခစ်ကဟိုပေါင်းသင်းမဲ့သူဆိုတာမရှိသလောက်ပဲဆိုအဲ့လိုလူတယောက်ကိုလှုပ်ပေးဖို့ဆိုတာနောက်ကလည်းထောက်လိုင်းကြီးတွေကလိုက်နေတယ်လှုပ်ပေးတဲ့သူတွေကိုလည်းထောက်လိုင်းကြီးကကြက်တယ်အဲ့လိုခစ်မှာဘယ်လိုရုံးကန်လှုပ်ရှားခဲ့ရလဲပြင်လောကရောက်လာတာ။ပြင်လောကရောက်လာတော့ဆွဲပြေတယ်ပေါ့။အနေနဲ့ကြည့်ခံရတဲ့လူတွေကလည်းကိုနဲ့ဆက်ဆံရင်သူတို့အတွက်အန္တရာယ်ဖြစ်မှလည်းကြောက်တယ်။အဲအဲ့အတွက်ကိုဘောကကိုယုံဆိုတဲ့စကားရမယ်။ကျုံတဲ့နေရာမှာအလုပ်ဆက်ကြည့်တယ်မရရင်မရတယ်လို့ရရင်လည်းရတယ်လို့။နောက်ဆုံးတငယ်ချင်းတယောက်ကတော့ပါပြပြတူပေါ့ကောင်းတယ်အတွက်ဆေးတွေပဲတော်တယ်ငါ့ကိုမင်းလိုက်ပြီးတော့အလုပ်မှကြည့်တက်ပြီးဆိုတော့လူသမားတွေမိတ်ထီတာမှာပေါ့နော်ဟုတ်သွားပြီးတော့တော်တော့တက်နှစ်လောက်သွားလောက်တယ်နောက်အဲ့ပြန်လာတော့လောက်ကင်သွားလဲကမိုင်းမှာတမန်လူတွေနေတွေ့တယ်ရှားနေတယ်ကိုယ်တွေထောင်တက်ကိုပူအောင်ဆိုးသေးတယ်ပြီးတော့ထောင်ထဲမှာဆင်ဖူးလူတွေတစုတော့နေခဲ့တဲ့လူတွေကအပြင်လောကကိုပြန်ရောက်တဲ့အခါမှာဘာလို့ဘယ်လိုလောက်အောင်မသိသလိုဘာမှောင်လဲသိနားမလဲတော့ဖြစ်နေတယ်ဆိုတော့အလုံးနဲ့ပတ်သက်လို့ဘာလို့အောင်မလဲဆိုတော့စုံစမ်းဘာမှနောက်ဆုံးမရတော့ဂန်ဘေးမှာ900ရောင်း
အဲနောက်ကိုလုတ်တက်တဲ့မကုန်းတော့ခေါ်ဆိုဘွင်းကအတုဆုံးအဲအဲ့လိုပဲရောင်းပါတော့အဲ့ဒီနေပဲအနည်းသာတဝမ်းစာကိုဖြည့်ရှင်းရအောင်အဲ့ဘောကရက်တည်ခဲ့ရတော့နော်ဆိုဒါတော့မှလက်မှုကမရှိဘူးအကူကညနေပဲဒီနေရာလေးရောင်းကောင်းနေဆိုပြီးတော့ဆက်တော့ပြောသူပေါ့အတုလေးပါလေးရောင်းပါညာအဲနောက်ကထော်လန်ရဲ့ကွန်ထရိုးနဲ့စီစဉ်လာပြီးတော့ဖယ်ခိုင်းဟာအချို့လူကြီးကရောင်းရတယ်ကိုကြီးကဖယ်ရတယ်အဲ့လိုမျိုးခွဲခြားမှုတွေအများကြီးခံရတယ်မင်းဘောမင်းဘောခွဲခြားဆက်ဆံခံရတော့ထော်ဆလို့ကြတော့မင်းနိုင်ငံရေးနဲ့ထွက်လာတဲ့ကောင်တွေလက်မထူအောင်လို့လုပ်နေစမ်းမင်းဘောဘာစီဝါရေးပဲလို့လို့ဘာပဲလို့လို့လူမျိုးပဲလို့လို့စီဝါရေးပဲလို့လို့မင်းဘာမှလုပ်လို့မရအောင်ဆိုတော့ပြုံးမမီဒီယာတို့ကချလာနေပုံရှိတယ်တော့တနည်းမို့တနည်းတွေဝိုက်တဲ့နေပဲလေအဲ့လိုနောက်ကရင်တွန်းအားတွေပေးပြီးတော့ရက်တည်လို့မရအောင်အများနဲ့ဖြစ်စီနေတာဘောပဲဘောတော်တော်ဆူဆူရပါမယ်နော်တော်ဆူဆူရပါပြီအဲ့ဒီအခါထော်လိုင်းအားကောင်းနေဆိုတော့ထော်လိုင်းရဲ့ဟောတတိယပေးမကောင်းနေရလဲမွေးထားတာနေရလဲလဲတာကောင်းဟုတ်ပါဟုတ်ပါဒါကိုဘာမှလုပ်လို့မရအောင်ဟုတ်ပါသူတော့ကိုနိုင်ကထောင်ဘယ်နှခုနှစ်လောက်ကပြန်လွတ်တာ2001ထဲမှာဟုတ်လားထောင်ထဲမှာဘယ်လောက်နှစ်ရှည်လာများနေခဲ့ရလဲအော်ကိုကနေကိုင်ကိုဇကူ2001ဆိုတော့ကိုနှစ်လောက်ဒီပေါ့ဆယ်စုနှစ်ပေါ့ဟုတ်ခက်တာလေကိုနဲ့အခုပြအရင်ဆုံးအရင်ဆုံးတက်တဲ့ကွာနောက်ဆုံးမှလည်းပါပဲထောင်တော့မှအဲ့လိုမျိုးပေါ့ဗုဒ္ဓဆိုရင်မခံခြင်းနဲ့စိတ်လိုက်ရှိရောတောက်ခတ်ခံရတာရှိတယ်အဲ့ဒါတွေထောင်လွတ်တာနောက်ကြပါဆယ်စုနှစ်တစုပါဆယ်စုနှစ်တစုပါနော်ဆိုတော့ထောင်ကပြန်လွတ်တော့လဲဒီဘောကရုံးကလှောင်မှုရင်ဆိုင်ရပြန်နော်ရုံးကမှုတော်တော်ကြီးကိုတော်တော်ကြီးရင်ဆိုင်ခဲ့ရတယ်ရင်ဆိုင်ခဲ့ရတယ်ဆိုတော့ဒီထောင်ကပြန်လွတ်တော့နိုင်ငံရေးလှုပ်ရှားမှုတွေကိုပြန်ပြီးတော့ဒီလုတ်သေးတာနိုင်ငံရေးလှုပ်ရှားမှုတွေဒီပြန်ပြီးတော့ဘယ်လိုခေါ်မလဲဒါလဲလုတ်သေးလားမလုတ်ဘူးလားဆိုတာတဲ့တော်တော်များများကတော့သူကပြောတဲ့ခံစားမှုတွေလူပေါင်းချင်းကျင်ထားတဲ့ကိုပုံမှာပေါ့နော်ကိုကျင်ထားတဲ့ပုံမှာမူတည်ပြီးတော့ပါစိတ်ရဲ့ဘယ်ကိုပြန်ရောက်သွားလဲဆိုတော့ငငရေးတဲ့ပြန်ခြင်းစိတ်တွေနဲ့တွန်းလှန်ခြင်းနဲ့စိတ်တွေပြန်ရောက်သွားတယ်ဟုတ်ပါအဲ့လိုရောက်သွားရင်လည်းတော့အမှုတွေဖြစ်တဲ့ဇာတ်နည်းနဲ့ပြန်ချိတ်ပြီးတော့UG လုံငန်းကိုပြန်လုပ်ဖြစ်လုပ်ဖြစ်တယ်ဆိုတော့တော်တော်များများကလည်းထောင်ကပြန်လွတ်တာဗောဒီဖီးထဲမှာပဲတဝဲလေလေဖြစ်နေတာဆိုတော့ဒီလူတွေကထောင်ကပြန်လွတ်လဲဒီဖီးထဲရောက်ဒါပဲပြန်လုတ်ကြတာများတယ်အော်ဒီစိတ်တွေပဲရှိတာ哦เนาะသူတို့မှာဒါလေဘယ်လိုခေါ်မလဲဟိုအချင်းနိုင်ငံချင်းသားချင်းချင်းနိုင်ငံကြီးစကားပဲပြောတတ်တယ်လူပြောနေတရားနားလည်မှုပဲပြီးတတ်တယ်ဆိုတော့တမန်လူတွေကရောက်ထောင်တဲ့တွေကိုနားလည်မှုပြီးတတ်ဘူးလားမပြီးနိုင်ဘာကြောင့်လဲထောင်တဲ့တွေရဲ့မပြီးနိုင်ဘူးလို့ပြီးလည်းမပြီးတတ်ဘူးမနားလည်ဘူးเนาะဘာကြောင့်ထောင်တက်တီနဲ့စကားပြောတဲ့အခါမှာထောင်တက်တီရဲ့ဘယ်ရဲ့ဟိုမှာခံစားချက်တွေရှိတယ်မာနီမန်မာငယ်နေရှိတယ်ဟုတ်စကားလုံးတစ်လုံးတုံးသုံးနာရီတော့သုံးနာရီချူတော့မှငယ်ချင်းကတယောက်ပြောတဲ့စကားလုံးကသူတို့နားထဲမှာကန့်လန့်ဖြစ်နေတဲ့ပုံရှိကန့်လန့်ဖြစ်ပါတယ်တော့ငယ်ချင်းကတော်တော်များများကအံတရားကိုပြောကြတယ်ဟုတ်ပါငါတရားကိုပြောလာတဲ့အခါကျတော့မနောအမှန်တရားပဲဟိုဘယ်လိုကာလာဆိုးအမှန်တရားနဲ့တကယ်အမှန်တရားနှစ်ခုပဲရှိတယ်ကာလာဆိုးအမှန်တရားဆိုတာငါထောင်ကောင်းပြောတတ်တဲ့တွေပဲအဲ့ဒါနဲ့ခုနကကိုစားအနေနဲ့ချိတ်ပြီးတော့နေရာလုပ်ကန်းနေပြန်လုပ်တာပေါ့နော်အဲ့လိုနဲ့ဒီဟိုဒီဘက်ကိုပြောလို့မယ်ဘယ်နှခုနှစ်လောက်ကထွက်ပြခဲ့လဲဒီဒီမှာဒီပြင်ပောက်ပေါ့ထိုင်တိုင်းတိုင်းပါဘာပြင်ပေါ့ကို2003မှာ
ထွက်ပြေးတာ2003မှာပြီးထွက်လာအဲဘာဖြစ်လို့ဆိုတော့နောက်ကတိသွားပြီတိသွားတယ်ตีว่าတော့ไม่รู้ไม่รู้ครับผมมาสั่นเนี่ยพังกันมาเนาะสรแล้วพังกันมั้ยดิไม่รู้เนี่ยอ้าวแล้วโหอ่ะไม่รู้เนี่ยมีตะคู่ถั่วไปด่าบ่ท้ายมาบลาๆจ๋าว่ะแหละอืมท้ายมา6นาทีรอบတော့จ๋าทีนะဟုတ်ล่ะท้ายมาอ๋อดิ6นาทีจ๋าบลูยงกันหลุช้าแกอ่ะไทม์มาแล้วณีอ่ะถ่ายอ่ะอ่ะตีแต่ไทม์เนาะโหไทม์มาแล้วบลูพอเนี่ยชีวันเล่มัดถูกต้องดิแม้เยี่ยพั้นกินน่ะพั้นอ่ะพั้นน่ะเนาะเออณีบ่ไทม์บ่ซาบ่จาบูจาတော့จုံตาเล่หลุบ่อ่ะจนเราတော့โหญี่ปุ่นซาเย่บ่เนาะซาวาเล่นี่ซาวาเล่อืมเอ้ยอายะยะซาวาเล่เย่เย่พี่แล้วอายะยะประสานเนี่ยเช็ดดีบ่เช็ดดีတော့ငါတို့အပြင်ကံထဲမှာနေတဲ့အခါကျတော့ရဲဘော်ရဲဘက်တွေစုံသွားတယ်လေ။သူတို့မှကံနေလောက်ထားတဲ့အခါကျတော့စုံသွားတဲ့အခါကျတော့မဲဆောက်မှနေတာနဲ့ကံထဲမှာနေတာနဲ့တော့မတူဘူးပေါ့။မဲဆောက်မှနေတဲ့အခါကျတော့ရဲဘော်ရဲဘက်တွေကရှိတော့ရှိတယ်တယောက်တည်းရာကြီးတော့လာခက်တယ်။ကံထဲမှာကျတော့နင်းနီးဇက်ဇက်နဲ့တယောက်တယောက်စိုးတိုင်ကြီးကောင်းတိုင်ကြီးကူညီလို့ရတော့တော်တော်ပေါ့။အကျမ်းမာကြီးရအစာစိတ်တဲ့ဘိုင်းဆိုင်အားအစိုးပါเนาะအဲ့အလိုမျိုးတော့တော့ကုညီကြရအောင်ကုညီကြရအောင်ကန်ထဲမှာရောကိုနိုင်ကဘယ်လောက်လောက်ကြာလဲကန်ထဲမှာ3နှစ်လောက်တည်းကြာ3နှစ်လောက်ကြာเนาะကန်ထဲမှာ3နှစ်လောက်တည်းကြာကန်နဲ့မရပါလဲဟောနုဖူနုဖူကန်เนาะဟောနုဖူကနုဖူကန်ဟောနုဖူကမှာ3နှစ်လောက်ပါ3နှစ်လောက်ကြာတယ်ပြီးတော့2010ပေါ့2009မှာအမေကောက်ရောက်တယ်အမေကောက်ချေချတယ်ဗောနော်ဆိုတော့အမေရိကဘယ်ပြည်နယ်ကိုဥဆုံးစရောက်လဲအရှင်ဆုံး Iowa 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 Des Moines City ပေါ့Iowa State Des Moines City ပေါ့အဲ့အရှင်ရတယ်အဲအဲ့အမတစင်အနမတူတူနေခဲ့အကျော်ဝေးစုလို့အတန်းခေါ်လိုက်တော့တက်ဆက်တက်ဆက်ဟုတ်အမရာတက်ဆက်ပြီအမလူရောက်တယ်အဲ့မှာဘယ်လောက်ကြာလဲအဲအဲ့မှာ6နှစ်လောက်ကြာအေးဘယ်နေမလဲအဲ့အမတစင်အဲ့အမတစင်ဒီကန်ဇတ်စတိတ်ကာရင်စီဟုတ်ရရှိနေတာကာရင်စီကာရင်စီဗာနေအဲ့ကိုအခုလက်ရှိလက်ရှိအခုအဲ့မှာနေတယ်ပေါ့အဲလက်ရှိအဲ့မှာနေတယ်ဆိုနေရထိုင်ရတာအဆင်ပြေလားအဲ့မှာဘယ်လိုနေလဲနေရထိုင်ရဘယ်လိုဆင်ပြေလားဆိုတော့ဘယ်လိုပဲလူမျိုးမိသားစုနဲ့ကိုယ်တယောက်တည်းသမားဖြစ်တဲ့အတွက်ကြောင့်အေးပေါ့ပေါ့ roommate နေရတာမိသားစုနဲ့ပေါင်းပြောတာဟုတ်အဲ့လိုနေရတော့ဒီမှာတော့တိတ်ဒီဘာမှအခက်အခဲရှိအောင်အိမ်နဲ့လုံးလုံးနဲ့အိမ်သားတော့တော့ပူစရာတိတ်မရှိပါဘူးအားမရှိဘူးဘလို့ခေါမလဲအကြောက်တရားတို့ဆိုရင်မဟုတ်ဘူးဘာလို့อ่ะဘာမှမရှိဘူးဒီရောက်တဲ့အခါမှာဘာတစ်ခုမှမရှိတော့ကင်းစင်သွားတယ်လွံ့မြောက်နေပြီရောက်သွား